မြေပြင်နဲ့တိုင်ရင်မှုအတည်ပြုတာတော့သူရှိကို၁၀ရောက်ထွက်ပြေးလာတာ၁ရောက်ချန်ခဲ့တယ်သူရှိကိုတော့၉ရောက်ဆက်လုံးရောက်နေပါပြီဆိုပြီးတော့နော်အနေကကျွန်တော်တို့ရှိကိုတိုင်ပို့လာပါတယ်ဖြစ်စရာတော့ဟုတ်ပါတယ်ဖြစ်စရာတည်ကြတယ်ကျွန်တော်အတည်ပြုလို့ရတယ်လုံးထုတ်တဲ့အချိန်မှာကျွန်တော်တို့ဒီရဲဘော်တွေကဒီအနက်လုပြီးတော့ထွက်ပြေးတယ်ထွက်ထောက်ထွက်နိုင်ခဲ့တယ်ထောက်ထွက်နိုင်ခဲ့တဲ့အချိန်မှာပဲကျွန်တော်တို့ဒီနောက်ကလေလိုက်ပြစ်တယ်ပြစ်တဲ့ခါမှာကျွန်တော်တို့နဲ့အပြန်လှန်ပေါ့နော်ဒီရဲဘော်တွေနဲ့အပြန်လှန်ပြစ်ခတ်မှုပြန်ဖြစ်တယ်ပေါ့နော်ဒီသဘောပါလေဟိုမြေပြင်မှာရှိကြတဲ့တရင်တပ်ဖွဲ့တွေရာတော့တွတ်ခဲ့ရတော့မဟုတ်ဘူးပေါ့တွချိုပေးတာပေါ့တို့လာမယ်လမ်းမို့ကျွန်တော်ကသွားဆောင်ကြိုပြီးတော့လောမြောက်တဲ့နေရာတစ်ခုကျွန်တော်တို့ကတဲသူတို့ခေါ်ထုတ်ကျွန်တော်တို့လေးလက်ပဲရလာတယ်နော်ကျွန်တော်အစီအမင်းအတူနှစ်ပေါ့ဗျာဒီကြံခဲ့တဲ့တယောက်ကကြတော့ဘယ်လိုရှင်နေကြောင်းကြံခဲ့လို့တည်ရလဲကိုအပြန်လည်းတက်မှုကသူက6လောက်ကိုဖြတ်မှန်သွားတယ်လို့ကျွန်တော်တို့သိရတယ်။သူတို့ဒီရေဘော်တွေထွက်လာပြီးဒီနောက်ပိုင်းရှင်တွေရောဗမာထူးသည်လဲဒီတိုင်းထဲမှာဆိုလို့ရှိရင်လေ။လောလောဆယ်တော့ညကတော့ကျွန်တော်တို့ဒီ19နာရီပေါ့နော်9နာရီပေါ့9နာရီတကာလောက်မှာသူတို့စားကစားကအင်အား80ကျော်လောက်နဲ့တော့ဒီရေမန်လေးမြန်လန်းနေနော်လမ်းပိုင်းနေမှာတော့သူတို့အင်အားကြီးပြေးထားရဆိုတော့ကျွန်တော်တို့နောက်ဆုံးချိန်နေကြာသေးရပါတယ်အမြန်လမ်းဘက်မှာရောအဟောင်းဘက်မှာရောပေါ့သူတို့မျိုးစုံပေါ့ဗျာသူတို့အင်အားတွေတော့ပြည့်နေတာဟိုတမိုင်းမှာလည်းကျွန်တော်တို့ရှိခဲ့ဘူးတယ်เนาะဒါမကွေးထောင်ရဲ့เนาะမကွေးချုံထောင်ရဲ့ဒီကျွန်တော်တို့တုံမိုးတွေကိုခွာပြီးတော့เนาะဒီတရားဟောခဲ့တဲ့မြင်းခွားတစ်ချက်ပေါက်ရင်မိဟုံတောက်ရမယ်ဆိုပြီးတော့ဒါကိုပါဟိန်ပေါ့เนาะကျွန်တော်ကျောင်းသားကောင်းဆောင်ကိုပါဟိန်ကအဲ့ဒါတော့တိုင်းပြည်မှာတော့ပထမဆုံးချိန်ထောင်ဖောက်ပြီးတော့เนาะဒါတိုက်ပွဲဝင်တဲ့လူပေါ့ဗျာเนาะဒါအခုဒီဖြစ်စဉ်ကတော့ကျွန်တော်ဒီ2021ຫນွေဥတော်လိုင်းရေးမှာဒါအကျေးဆောင်နိုင်ရန်တွေကိုချိုးဖြတ်တဲ့เนาะချိုးဖြတ်ပြီးတော့ပြည်သူလူထုရဲ့เนาะကျွန်တော်တို့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေရဲ့ဒါဟိုအင်မတန်မှအားပါတဲ့ပေါ့ဗျာเนาะအားပါတဲ့ရုန်းကန်တန်တစ်ခုလိုပဲကျွန်တော်တို့အနေနဲ့ comment ပေးချင်ပါတယ်เนาะ